โอเคอารมณ์แม่มิงลาครับเนี่ยจนเราเยวิดีโอติเลียนี่ပြီးတော့တကယ်ချင်းအားလုံးပြန်လဲကျေစွလိုက်ပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ကျွန်တော်ဂျူရီရဲ့ဗီဒီယိုပေါ့เนาะအာဂျူရီရဲ့ဟိုမှာကျွန်တော်ကိုမေးလာတဲ့အန်ဒီရဲ့အများဆုံးနဲ့ကစားလို့ကောင်းမယ်ကစားနည်းပေါ့เนาะအာအဲ့ဒါကတော့ကျွန်တော်နောက်ဗီဒီယိုမှာလာမယ်ပေါ့เนาะအခုဂျူရီရဲ့ပထမဆုံးအနေနဲ့ကျွန်တော်လွယ်လွယ်ကူကူနဲ့လေ့ကျင့်စရာမလိုဘဲနဲ့ဖဲကင်ပြီးတော့ဝင်လို့ရတဲ့ကစားဝိုင်းတွေအတွက်အသုံးပြုရမယ့်နည်းလမ်းလေးတွေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်โอเคတိပိဒါဆရာကြီးတွေကတော့ဒီနေရာနေပြီးတော့ထုံးစံတိုင်းမျက်လည်ပါလို့ရပါတယ်မတိသေးတဲ့ညီကိုတွေကတော့ဆက်ပြီးတော့လေ့လာလိုက်ရအောင်ပေါ့เนาะအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဗာပြောရှင်းပြမယ်ဆိုလို့ရှင်ဖဲကင်ပြီးတော့ဝေလို့ရတယ်အပေါ်ဝေကစားဝိုင်းတွေတော့ပေါ့เนาะအပေါ်ဝေဝေအောက်ဝေကစားဝိုင်းပဲဖြစ်ပေါ့เนาะဘယ်ကစားဝိုင်းပဲဖြစ်ဖြစ်ဖဲကင်ပြီးတော့ဝေလို့ရတယ်ကစားဝိုင်းတွေအတွက်ကိုကျွန်တော်ရှင်းပြပြန်ဖြစ်ပါတယ်အဲကျွန်တော်ဖဲလေးတဲ့ပုံစံကိုကျွန်တော်ရင်တော့တင်ပြဖို့တယ်အာဖဲကိုကိုယ်တိုင်ထက်လို့ပြန်ပြီးတော့ထက်လို့ရတဲ့အချိန်မှာဖဲလေးတဲ့ပုံစံကိုကျွန်တော်တင်ပြဖို့တယ်အာလေ့ကျင့်ပြီးတဲ့လူတော်တော်များများလည်းရှိတယ်တော်များများလည်းအာလေ့ကျင့်ပြီးတဲ့ခါကျတော့သူလဲတာကိုသူစိတ်ထဲမှာဘယ်လိုပြောရမလဲတိတာနေတယ်လူထင်ရတဲ့ပုံစံမျိုးဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးဖြစ်အောင်ဘယ်လိုလဲရမလဲဆိုတော့ကိုကျွန်တော်ရှင်းပြပြပေးပါတယ်ဟုတ်ပါကျွန်တော်တို့ကဖဲဝိုင်းနဲ့မှာဖဲလေးတော့မယ်ဆိုလို့ကိုကစစ်အကွက်စင်လာပြီဆိုလို့ရှိရင်ဖဲတို့ကိုမိမိရဲ့ရှိတဲ့တဲမှာမချပါနဲ့။ဟုတ်ပြီနော်။မိမိရဲ့ရှိတဲ့တဲမှာမချပါနဲ့ဆိုတဲ့အကြောင်းရင်းကကိုကရှိတဲ့တဲမှာချလိုက်ပြီဆိုလို့ရှိရင်ကိုကဖဲတို့ကိုကင်ပြီးတော့ဝေယုံမဲရှိတော့တဲ့အတွက်ကြောင့်မလို့ကိုကဖဲလဲမယ်ဆိုလို့ရှိရင်ကိုကိုယ်တိုင်လဲစိတ်မလုံတော့သလိုဘေးရကြည့်နေတဲ့လူကလည်းကိုတခုလုပ်တယ်ဆိုတော့ကိုသူကသိပါပြီပေါ့နော်။အဲ့တော့ဖဲတို့ကိုကျွန်တော်တို့ကမချိုးခင်မှာချိုးပဲလူရှိကိုချတဲ့ချိန်မှာကျွန်တော်တို့ကဘယ်ဘက်ချိုးမလားညာဘက်ချိုးမလားကိုချိုးဘယ်ဘက်ချိုးမယ်ဆိုကျွန်တော်တို့ဘယ်ဘက်ကိုချပြီးလဲပါအဘယ်ထုံးမစထုံးမစညာဘက်ချပြလိုက်အဲ့ဒါမှကျွန်တော်တို့ကဖဲတို့ကိုပြန်ကောက်လိုက်တဲ့အချိန်မှာကောက်ရင်းနဲ့ကျွန်တော်တို့ကဒီမျိုးလဲလိုက်တယ်โอเคနော်ဥပမာကျွန်တော်ပြရမယ်အပေါ်ဘက်ကတော့ကင်းတယ်ဥကျွန်တော်ကဘယ်ဘက်မှာထားတယ်ဖဲတို့ကို तू ကဘယ်ဘက်လိုချိုးလိုက်ပြီဆိုရင်ကျွန်တော်တို့ကအဲ့ဒီဘက်မှာပဲထားတာဘာကြောင့်ကျွန်တော်ရှေ့မှာထားဆိုရှေ့မှာထားရင်ကျွန်တော်လဲရတာခက်တယ်ဘယ်ဘက်မှာထားလိုက်လဲပြီးကျွန်တော်ဖဲတို့ကောက်ပြီးတော့ကျွန်တော်လဲလိုက်တယ်အပေါ်ကကင်းမဲမို့တော့ညာဘက်မှာထားလဲအဲ့လိုပဲကျွန်တော်ကောက်ရင်းနဲ့ကျွန်တော်တို့ကဖဲတို့ကိုလဲလိုက်ဟဲ့နော်အပေါ်ကနရှေ့ဖဲကအပေါ်ရှေ့ဖဲမို့တော့အဲ့လိုပုံစံမျိုးနောက်တစ်ခုကချိုးတဲ့ကောင်ကအရွက်ရည်ပြီးချိုးတယ်တဲ့။ဒါမှမဟုတ်တရွက်နည်းရချိုးတဲ့ကောင်တွေဘယ်လိုလုပ်ရမလဲလို့မေးရနော်။ Okay ကိုကအရွက်ရည်ပြီးချိုးတဲ့ကောင်ဝိုင်းထဲမှာပါလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့ကစားမလဲဆိုလို့ရှိရင်ဖဲစီပြီးတော့ကစားမယ်နော်။ဖဲစီပြီးကစားတာကတော့ကျွန်တော်တို့အထူးမပြောတော့ဘူး။ကျွန်တော်ဗီဒီယိုရဲ့တင်ပြဆိုဖဲဘလူစီရမယ်ဆိုတာကတော့ဖဲကစားရေးပြန်တက်တယ်ပေါ့နော်။ဖဲမစီတက်ဘူးဆိုပမာလူပဲစီပါ။ဟုတ်နော်။ပမာလူဘလူစီမှဆိုတရွက်ချင်းတွေလို့ထုတ်ပြီးတော့စီပါ။အဲ့တော့တချို့ကပြောတယ်ရိုက်ပေါက်ဖြစ်မယ်။ခလေးကွက်တွေဆိုတာခလေးကွက်မကောက်ရိုက်ပေါက်ဖြစ်ဖြစ်ဒိုင်းလက်ထဲမှာဖဲတို့ကင်နာပြီလို့ရှိရင်ဒိုင်းမကင်ခင်မှာကြက်တဲ့ကောင်ယူဖြက်ဒိုင်းလက်ထဲဖဲတို့ကင်ရရင်ဒိုင်းကင်တဲ့ကောင်ဘလူပဲလွတ်လို့တိကဖဲရွက်တရွက်လုံးမခူးတာဘူးရေးကြည့်တယ်ဟုတ်ပြီနော်အဲ့တော့ဖဲတို့တစ်ထုံလုံးကဒီထဲမှာ52ချက်လုံး52ချက်လုံးရှိနေတဲ့အတွက်ကြောင့်ဖဲရွက်တာမခူးတာလို့ရှိရင်ဘဒူမကိုဘာမှလာပြောလို့မရဘူးကိုမကိုဘလူပဲစီစီဟုတ်ပြီနော်ဘလူပဲဖဲရောဘလူပဲပြပြအဲ့တော့ကိုကကလေမန်ထိုးကြီးမစီတတ်သေးဘူးဆိုလို့ရှိရင်ဘမာလူပဲစီပါရှင်းရှင်းလင်းလင်းကိုလိုချင်တဲ့ဖဲဟူးမှာဒီနှစ်ရွက်လူချင်တဲ့ကိုလိုချင်တဲ့ရွက်ဖို့ကိုလိုချင်တဲ့ပုံစံတိုင်းစီကိုလိုချင်တဲ့ဂျားရိုက်ကိုဟုတ်ပြီနော်ဖီနော်ကျွန်တော်တင်ပြရတဲ့ fortune ပဲနီးပြီးတော့ဘုံကလပ်နဲ့ပြီးပြီးတော့ထိုးပြလိုက်ပါတော့။အဲအဲ့လိုထိုးပြချင်ရင်ကိုကချိုးပဲကောင်ကကိုကနှစ်ရွက်ချိုးမဲ့ထင်ပြီးတော့ကျွန်တော်တို့ကအပေါ်မှာနှစ်ရွက်အပူတင်လာလိုက်တယ်ပေါ့နော်။ဒါပေမဲ့ချိုးတဲ့ကောင်ကတရွက်လည်းချိုးသွားရင်တော့ကျွန်တော်ဘယ်လိုပြန်လဲရမလဲ။ရပါတယ်သူတရွက်လည်းချိုးသွားတယ်ကိစ္စမရှိဘူး။ဒီမှာတရွက်ကျန်ခဲ့သေးတယ်။တရွက်ကျန်ခဲ့သေးတယ်မှာကျွန်တော်ဖဲရွက်ကိုမိမိလူချင်းတဲ့နေရာကိုပြောင်းတဲ့နီးဆိုပြီးတော့ကျွန်တော်တင်ပြရတဲ့ video file ရှိပါတယ်။အဲ့ဒီမှာတော့ကြည့်နားလည်ပါတော့။အဲ့ဒါဒီမှာတရွက်ကျန်နေခဲ့တယ်ပေါ့ဒီတရွက်ကျန်နေခဲ့တယ်။ဒီတရွက်ကကျွန်တော်တို့အပူတင်လာတဲ့တရွက်ဖြစ်နေတယ်။ဒါဆိုကျွန်တော်တို့ဖဲရွက်ကောက်လိုက်တဲ့အချိန်မှာဖဲရွက်ကိုအဲ့ဒီရုပ်ကိုပြန်လဲလိုက်ရမှာဟဲ့နော်နော်ကျွန်တော်ဖဲကိုလူချင်းတဲ့မိမိလူချင်းတဲ့နေရာကိုပြန်ပြောင်းနေနေလို့ကျွန်တော်ညီတော်တင်ပြလို့ရရှိနော် sorry အဲ့လိုပုံစံဖဲရုပ်ကိုကုလူချင်းနေရာပြန်ပြောင်းလိုက်လို့ရခုနခုနှစ်မို့တော့ရှိပြောအဲ့လိုပုံစံမျိုးအဲ့တော့ကိုကဖဲချိုးပြီးသားဖဲကိုပြန်ထက်တဲ့နေရာအများကြီးရှိတယ်ကိုကကိုခက်မှန်းတဲ့လူချိုးတဲ့လူကမချိုးဝါဘူးဆိုလို့ရှိရင်အရွက်ရည်ပြီးချိုးနေတဲ့ကောင်ကဥမာဆေးရွက်ရည်ပြီးဆေးရွက်ကိုပုံမှန်ဆေးရွက်အရွက်ဆေးရွက်ရည်ပြီးချိုးနေတဲ့ကောင်ကကိုယ့်ရဲ့ပဲချိုးရတယ်ဆိုလို့ရှိရင်ဒါသူကိုယ့်ရဲ့ချိုးလားဆေးရွက်ချိုးလားကိုမသိလိုက်ဘူးပေါ့နော်ပုံမှန်ဆိုကိုကဆေးရွက်တင်ထားတယ်ပေါ့နော်ဆေးရွက်တင်ထားတယ်ဆိုလို့ရှိရင်ကိုကဘလူးမှတ်မယ်ဆိုရင်အဲ့ဆေးရွက်ရဲ့အောက်ဆုံးတစ်ချောက်ကိုမှတ်ထားလိုက်မှတ်ထားလိုက်ပြီးကျွန်တော်တို့ကဖဲဝေခင်နေကြရင်ကျွန်တော်တို့ဖဲမွေခင်ဖဲတို့ကိုကောက်ပြီးတိုင်းချိန်မှာကျွန်တော်တို့အပေါ်ဆုံးရောက်ကဘာရွက်လဲဆိုတာကြည့်လိုက်အဲ့ကြလို့ရှင်သူချိုးရတဲ့ရော့ကကိုထတ်ထားတဲ့ရော့တွေမှာပါဝါလားမပါဝါလားဆိုတော့ကိုကသိတယ်ပေါ့နော်ဖဲမလို့ကြည့်ရမယ်ဆိုတာကိုကျွန်တော်တင်ပေးရဖို့တယ်ဟိုဖဲကြည့်တဲ့နည်းနဲ့ကျွန်တော်တို့ဖဲကိုကြည့်လိုက်မယ်ကြည့်လိုက်လို့တကယ်လို့ကိုမလို့ကျင်းတဲ့ရော့ဖြစ်နေတယ်ဒီရော့က
กูอบูเทดาเนี่ยชิဖြစ်နေတယ်ဆိုပါဆိုဒါဆိုရင်ကျွန်တော်တို့ဖေးတိုကောက်ပြီးဆိုရင်ကျွန်တော်ဖေးတိုတွေတုံးပြီးတော့ကြီးလိုက်ပါမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဖေးတိုလက်ကိုဒီဘက်တွေဟန်ပြင်းတဲ့လိုပုံစံမျိုးနဲ့အဲ့ဒီအရွက်ကိုကျွန်တော်တို့ကနေရာလဲပြီးလိုက်ပါဒါဆိုရင်ဒီရှစ်ကအော့ရောက်သွားတော့ဒီနီးတွေကကျွန်တော်တင်ထားပြီးသားနီးတွေဗျတချို့ကလည်းဗီဒီယိုပြန်မရှာခြင်းလို့ရောက်လက်ဆက်ဗီဒီယိုမှာကွန်မန့်မှန်မေးကြတယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုမှာတော့ကျွန်တော်အဲ့ဒါတွေပြန်ပြောတာပြီးတော့ကျွန်တော်တို့ကအဲ့ဒီဖဲချိုးပြီးသားနီးတွေကိုပြန်ထက်တဲ့နီးတွေကိုလေ့ကျင့်ပြရပြီပေါ့နော်ဟိုဘယ်ဘက်နေလေ့ကျင့်မလဲညာဘက်နေလေ့ကျင့်မလဲအဆုံလေ့ကျင့်ပေါ့နော်ကိုရှစ်တက်တက်ရတော့ဘယ်လိုမှလေ့ကျင့်လို့မရဘူးတော့ဘာလို့ဆိုတော့ရှစ်တက်တက်မှဖဲထုတ်ချလာပြီးတော့ဆိုရင်ကျွန်တော်တို့ကကင်ပြီးတော့ဝေယုံဝဲရှိတော့တဲ့အတွက်ကြောင့်နော်ဟိုဘယ်ဘက်မှာထားမလဲဖဲထုတ်မထားဘူးညာဘက်မှာထားမလဲနော်အဲ့လိုမျိုးထားပြီးတော့ကျွန်တော်တို့ကဖဲထုတ်ချိုးခိုင်းအဲ့မှာကျွန်တော်တို့ကဖဲကိုကိုယ်တိုင်ကိုလိုချင်တဲ့ပုံစံတိုင်းပြန်ပြီးတော့နေရာပြန်လေးလို့ရမှာဟုတ်ပြီနော်ဟုတ်ကဲ့တော့နောက်ပုံမှာထားတယ်ကျွန်တော်တို့ဖဲတို့ကိုကောက်လိုက်တယ်ကောက်ပြီးတော့ကျွန်တော်တို့ဖဲတို့နေရာလေးလိုက်တယ်ဟုတ်နော်အဲ့လိုပုံစံမျိုးအဲ့တော့ဖဲတို့နေရာလေးတက်သွားပြီဆိုလို့ရှိရင်ကိုကဖဲစီပြီးကစားမှလားဖဲခိုးပြီးတော့ဝေးမှလားဒါတော့ကိုယ်ကိုယ်တိုင်ဆုံးဖြတ်မှာနော်ဝိုင်းနေမှာနီးတနည်းလေးကိုပဲပုံစံကျွန်တော်တို့ကမတုံးဘာကြောင့်လဲနီးတနည်းကပုံစံတုံးလို့ရှိရင်၄-၅ဘွယ်လောက်ဆိုရင်သူများမိပါလိမ့်မယ်အဲ့တော့တပွဲကိုဒီနီးတော့ရနောက်တပွဲကိုချာနေတော့မယ်ဟုတ်ပြီနော်တပွဲကိုကျွန်တော်တို့ကဖဲစီလီကစားမယ်ဆိုရင်နောက်တပွဲကိုကျွန်တော်တို့ကဒုတိယရက်ကဝင်မယ်နောက်တပွဲကိုကျွန်တော်တို့ကအောက်ရက်ကခိုးဝင်မယ်ဒါမှမဟုတ်ကျွန်တော်တို့အလဲကနေဖောက်ပြီးတော့ခိုးဝင်မယ်အလဲကနေဖောက်ပြီးခိုးဝင်မယ်ဆိုရင်တော့ကျွန်တော်တို့ကကိုဖဲကိုကျွန်းကျွန်းချင်းမနိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကဖဲကို marking ပေးပြီးတော့မှတ်ထားပြီးတော့မှကျွန်တော်တို့ကဝင်မှရဖို့နော်ဒါပေမဲ့ဖဲတို့ကိုဝိုင်းထဲမှာသတ်မှတ်ထားမယ်ဆိုလို့ရှိရင်တော့ဒါရဲပေါက်ပြပါမယ်ပေါ့နော်အဲ့ဒါတော့မကောင်းဘူးเนาะအဲ့ကျွန်တော်အဲ့ဒီနီးတွေကိုရက်ပေါက်ဖက်နီးတွေတော့ကျွန်တော်မပြောပြတော့ဘူးဒါပေမဲ့အဲ့ဒီလဲတဲ့နီးကတော့ကိုယ့်ရဲ့လက်ပုံမှန်မူတီဗေတာမူတီတဲ့အတွက်ကြောင့်လေ့ကျင့်မှာများလို့ရှိရင်ဘယ်သူမှမမြင်ပါဘူးမစိုးရိမ်ပါနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းသုံးမှုတယ်ကျွန်တော်ကိုယ်တိုင်လည်းစမ်းမှုတယ်ဒါကြောင့်ဝိုင်းထဲမှာဘယ်လိုမှမမိပါဘူးเนาะဝိုင်းဘယ်လောက်ပဲကြီးကြီးဝိုင်းကြီးလေးဘယ်မှဆိုဗျာတထေးတွေဝိုင်းမဟုတ်ဗျာတထေးတွေဘောစီးတွေဝိုင်းဆိုလို့ရှိရင်အဲတို့မှတို့အေးအေးဆေးဆေးရိုက်တဲ့ဝိုင်းလေးတွေဆိုလို့ရှိရင်ဘယ်သူမှဗာရက်မတော့မစားနဲ့ဆိုတော့အကုန်လုံးကအကောင်းနေပြီဗျာ။ဟိုဝိုင်းထဲမှာတွက်ကြည့်ရငမူးမယူးတွေပဲသူတို့မူးယူးနေတာကြာရင်ကိုယ်အာရုံမရဘူး။ဖဲရှုံနေညင်ညင်မအောင်နော်။ဒါပေမဲ့အဲ့ကျွန်တော်ပြောသလိုအမြဲတမ်းလဲနိုင်အောင်မကစားနဲ့။နိုင်လဲရှုံနေနိုင်လဲရှုံနေကစားရင်ကိုယ်နိုင်တော့တယ်ဆိုတော့ဘယ်သူမှမရေးမိဘူး။ဟုတ်မလား။အာဒိုင်းတလက်ကန်နဲ့သင်္ကားစီလောက်ဒိုင်းပေါက်ရှင်နေမရဘူး။အဲ့လိုမျိုးတွက်ကစားရင်နှစ်လက်သုံးလောက်ပေါအောင်ကိုယ်ဘယ်သူမှမကြည့်ရဘူး။အဲ့တော့ဒိုင်းတလက်ကန်မှာကိုယ်က3-4သိန်းလောက်ပဲစားလိုက်မယ်။ထူသားနေရကစားအောင်မယ်။နောက်တစ်လက်တကူလက်ဒိုင်ပြန်ရလာတဲ့ခါကျရင်၃-၄သိန်းလောက်ပဲစားလိုက်မယ်။အဲ့လိုပုံစံမျိုးလေးပဲကစားပါ။ဒါဆိုရင်ဘယ်သူမှမရှိမိဘူး။ကိုကရှိသူဝိုင်းနေရှိမှပတ်စံအောင်ကိုတယောက်လည်းလိုချင်နေဆိုရင်တော့လုံးဝမဖြစ်ဘူးပဲ။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်ပြောတာကတော့ဒီလောက်လေးပါပဲ။အဲ့တော့အပေါ်ဝေဖဲဖဲအောက်ဝေဖဲဖဲတို့လည်းနဲ့ကန်ပြီးဝေလို့ရတဲ့လူတွေကတော့ခုနပြောသလိုဖဲချိုးပြရတဲ့ဖဲချိုးမဲ့လူတို့ကိုဘယ်မှထားတာမထားညာဘက်မှာထား။မိမိတန်ရအောင်ထားပါနော်။ပြီးလို့ရှိရင်ကိုလဲချင်တဲ့ပုံစံအပေါ်ကဒီဘာပဲပဲပြပြဟာအပေါ်ကနေအောက်ပဲလဲလဲအောက်ကနေအပေါ်ပဲလဲလဲကိုကြိုက်ရအောင်လဲအောင်ကိုတန်အောင်တန်အောင်ကိုလေ့ကျင်အောင်ပေါ့နော်ကိုတန်အောင်လေ့ကျင်အောင်ပြီးတော့ကစားပါပြီးတော့ဖဲအရွက်ရည်ပြီးချိုးလဲကောင်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဖဲကိုတူချိုးမဲ့အရွက်ကိုရည်ပြီးတော့ကျွန်တော်တို့ကတင်အပေါ်မှာအပေါ်တင်လိုက်ပါဥပမာသူက10ရက်ချိုးလဲဆိုရင်ကျွန်တော်တို့ကအပေါ်မှာ10ရက်တင်လာလိမ့်မယ်ဥပမာသူကဒီလောက်လောက်လေးချိုးလဲဆိုဒါကတော့ကျွန်တော်တို့ရဲ့ဟိုလေ့ကျင့်ပုံမလိုဘူးเนาะဖဲတို့ဒီလောက်ကန်နေဆိုဒါဘယ်နှစ်ရက်ရှိမလဲဆိုတော့ကိုကခံမနိုင်အောင်ပေါ့နော်ကိုတား၁၀ရွက်လို့ကိုကခံမနေရတယ်ကိုက၁၀ရွက်ခံမနေတင်လိုက်တယ်ဒါပေမဲ့သူချိုးတာ၁၀ရွက်လောက်ပဲပါသွားတယ်ဆိုလို့ရှင်ဒီမှာ၂ရွက်ကျန်နေတယ်ပေါ့နော်ဒီ၂ရွက်ကသူချိုးရတဲ့ပါမပါလောက်ဆိုကိုမသိဖြစ်နေတယ်ဒါဆိုရင်ကျွန်တော်တို့ကခုနကျွန်တော်ဖဲကြည့်ရနေဒီမဲ့ဆိုလက်စွပ်တစ်ကွင်းဝတ်သွားပါညာလမ်းပါပြီးရင်ကျွန်တော်တို့ဖဲရွက်လေးကိုတွန်းပြီးတော့ကြည့်လိုက်ပါတကယ်လို့သူချိုးတဲ့ထဲမှာမပါသွားဘူး၂ရွက်ပုံနေသေးတယ်ဆိုလို့ရှင်အဲ့၂ရွက်ကိုကျွန်တော်တို့ကဖဲတို့ကိုဒီလိုမျိုးထက်နေနေအဖဲတို့ကိုကျွန်တော်တို့ကအောက်ကိုဆွဲထုတ်လိုက်ပါနော်ဒီကက်ပြီးတော့ဆွဲလိုက်တာ ਨੇ ဖဲတို့အောက်ရောက်ပါလိမ့်လည်းကာထားရတော့မမြင်ရဘူးကြည့်နော်အဲ့တော့လေ့ကျင့်မှာများလို့ရှိရင်ဖဲရွက်ကလက်ထက်ဘာတမ်းမှမထွက်ပါဘူးဘယ်သူမှလည်းမမြင်ရပါဘူးအဲ့တော့ဒီတိုင်းမြင်နေရမယ်ဆိုရင်မင်းလည်းပြတဲ့လူတွေကမင်းလည်းပြစားတော့မှမဟုတ်တော့ဘူးเนาะဘာလို့လဲဆိုတော့ဒီလဲတဲ့နေရည်ဒီပုံစံတွေအကုန်လုံးကဖဲကစားတဲ့လောကတွေကလာတဲ့အမဟုတ်ဒါကမင်းလျက်နေလာတဲ့နေရည်ကိုကျွန်တော်ရှန်ကုန်းမြေပေါင်းလာတာဖြစ်တဲ့အတွက်ကြောင့်လေ့ကျင့်မှာများရင်တော့ဟိုမင်းလည်းပြရင်ကျွန်တော်တို့လူအများကြီးကိုအွန်လိုင်းကြီးကိုလက်ကိုလက်ကိုပဲအအောင်ဆက်ပြီးတော့ကြည့်နေတဲ့လူအများကြီးကိုတော့ကျွန်တော်တို့ကမမြင်အောင်ပြနိုင်နေဆိုလို့ရှိရင်ဖေးဝိုင်းနေတဲ့လူလေး9ယောက်လောက်ကို5-6ယောက်လောက်ကိုကျွန်တော်တို့ကခောက်ထားလို့ရတယ်ပေါ့နော်အဲသူတို့ကအဲ့ဒီ9ယောက်လောက်မှာ1-2ယောက်လောက်ပဲကိုကိုကြည့်နေမှာကိုကမင်းလည်းပြတဲ့အကွက်တွေကိုကိုကကောင်းမွန်လေ့ကျင့်ထားတယ်ဆိုလို့ရှိရင်ကိုကလူတယောက်ကိုမြင်တော့တော်ပြမယ်ဆိုရင်အဲ့ဘီနာရှိတဲ့လူကိုလုံးဝကိုလက်ကိုပဲတိုင်ခံထိုင်ကြည့်နေတဲ့အတွက်ကြောင့်သူတို့ကမမြင်အောင်ကိုကပြနိုင်ပြီဆိုလို့ရှိရင်ဖေးဝိုင်းနေတဲ့9ယောက်လောက်ကကလေးတိတ်ထားတဲ့လောက်ပဲဖြစ်တယ်နေနော်โอเค
ဒီဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပါပဲဒီမှာတော့ကျွန်တော်ကအကြံပေးတဲ့အနေနဲ့စကားပဲပြောသွားတာပေါ့နော်ကျွန်တော်နောက်နေ့ကျရင်တော့ကျွန်တော်ကစားတဲ့အကြီးနဲ့အသေးခွဲပြီးကစားတဲ့နည်းလေးကိုကျွန်တော်ဂျီလိုရဲ့အနေနဲ့ကျွန်တော်ဆက်ပြီးတော့တင်ပေးပါမယ်အဲ့တော့နောက်နေ့ကျရင်လည်းဒီဂျီလိုရဲ့လေးတွေလာပြီးတော့လေ့လာလို့ရပါပြီလက်ရှိမှာတော့ကျွန်တော်မအားတဲ့အတွက်ကြောင့်ဂျာထဲမှာဗီဒီယိုမတင်ပြဘူးပေါ့နော်โอเคနောက်တဲ့ဗီဒီယိုလေးရဲ့ဆောင်းမြောင်းအားပေးကြပါဦးလို့နောက်တဲ့ဗီဒီယိုလေးမှာပြန်တွေ့ကြတာပေါ့